ကျောင်းမင်္ဂလာပါ။ဒီနေ့ကသတင်းကြိုလာပြနေ့ဆိုတော့အားလုံးပဲစိတ်ချမ်းသာကိုကျန်းသာရှိကြပါသေးလို့ဆုမွန်တောင်းပေးလိုက်ပါရစေ။အဲ့တော့ YouTube တွေရော Facebook တွေပေါ်မှာဆောင်းဝဲလူကြီးများနေတဲ့လူတယောက်ရှိတယ်။အဲ့ဒါတော့ကိုအောင်ခံပါအဲ့လေပေါင်းกว่าအောင်မှာမသိတဲ့လူမရှိဘူးဆိုတော့ကျွန်တော်လည်းတစ်ချက်လောက်တော့ကြည့်ကြည့်လိုက်မယ်။ဘာလို့လဲဆိုတော့ခင်ဗျားကြောက်သွားမှာဆိုတော့သိရမှာ။အောင်မှာမသိရင်ခင်ဗျားကြောက်သွားမယ်ဘယ်တော့ကောင်းလဲ။အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်ကတော့ဒေသရှင်အောင်ခန့်ပိုင်ဖြစ်ပါတယ်ခင်ဗျာ။ MC နဲ့အောင်ခန့်ပိုင်ဆုံတွေ့ရတော့ရင်ထဲမှာ PD ဖြစ်တယ်ခင်ဗျာ။နော်ကျွန်တော်ရှေ့မှာအောင်ခန့်ပိုင်ဖြည့်တဲ့ channel တွေမှာလည်း million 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 ချီပြီးတော့ view တွေတက်သွားတယ်။အဲ့မှာ comment တွေဝင်ကြည့်တော့ MC မှာ view ပြီဆိုရင်လည်းအောင်ခန့်ပိုင်မြေနိုင်ငံကျော်ပြီတဲ့။ဆိုတော့ဟုတ်တာပေါ့ MC မှာ view ပြီဆိုရင်အောင်ခန့်ပိုင်စောက်ဘောဖြစ်သွားပြီ။တော့ကျွန်တော်အခုနိုင်ငံကျော်အဆိုတော်အောင်ခန့်ပိုင်ဖြစ်သွားပြီလို့ယင်ထဲမှာ confident ဖြစ်ကြပါလေခင်ဗျာတကယ်ကိုနိုင်ငံကျော်အဆိုတော်အောင်ခန့်ပိုင်ဖြစ်သွားပြီပေါ့နော် MC ကမှဒါတကူးတကလာပြူးတယ်ဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ဘာလို့နော်အခြားအလုပ်မလုပ်ဘဲဘလို့ရိုက်တည်လဲဥပမာဗျာကျွန်တော်တို့ KD ထွက်ဆွဲမယ်ဆိုပါတော့တနေ့3000ရကျွန်တော်ကိုပွဲမခေါ်ဘူးကျွန်တော်အလကားသွားဆိုတယ်ကျွန်တော်ကိုပိုင် CD ခွေကိုကျွန်တော်ရောင်းတယ်အဲတနေ့โอเคดีทั่วซ้วยเตียလို့လို့လား brother လေရွှေလက်ကွင်းရွှေလက်ကောက်တွေရွှေလက်စစ်တွေပါနေဘယ်ကယ်ရီကိုထွက်ဆွဲကျင်တာလိုပါဘူးအဲ့လောက်ကြီး CD ခွေကျွန်တော်ပွဲတော်ဝဲမှာ6ခွေရောင်းရရင်တစ်ခွေ900နဲ့ဆိုတော့3000ပြန်ရတယ်ကယ်ဒီဆွဲမလားတချင်းစုံလားဆိုတော့ကျွန်တော်ကယ်ဒီတော့မဆွဲဘူးကျွန်တော်ဝါသနာပါတဲ့တချင်းစုံတဲ့အလုပ်နဲ့ပဲလုပ်မယ်ပေါ့ပြောကျင်တာကယ်ဒီဆွဲတဲ့အလုပ်ကိုကျွန်တော်ကဟိုလိုမျိုးအထင်သေးလို့ပြောတာမဟုတ်ဘူးเนาะကျွန်တော်မျက်နိုးတဲ့အလုပ်နဲ့ပဲကျွန်တော်ရအောင်ရက်တည်တယ်ဆိုတော့ပြောပြတာဟုတ်ကဲ့တစ်ခွေ900နဲ့ရောင်းတော့ကိုကိုက်ကိုကိုက်အဲ့တော့ VCD ပေါ့အဲ VCD ကိုပေါ့အောင်ခန့်ပါရဲ့ VCD ကိုတခွေကိုကျွန်တော်ကကူးကကို့ခွေကို copy ကူးပြီးတော့ခိုးကူးဝင်ဖြစ်အောင်လုပ်လိုက်တာပေါ့အကောအကောင်လုံး PC ရှေ့မှာရိုက်ကူးထုတ်လုပ်ဖြန့်ချီရမပါဘူးเนาะအစင်းနဲ့ကူးကကတခွေကို250ရှိတယ်အဲရောင်းပေးတဲ့လူက50ပေးရတယ်တခွေရောင်းရင်ကျွန်တော်အတွက်200မြတ်တယ်ပွဲတော်မှာအခွေ100ရောင်းရင်2000ပေါ့အဲအဲ့ဒီခေတ်တုန်းကကျတော့2000ဆိုရင်တေးတချင်းတစ်ပုတ်လုတ်လို့ရတယ်ပေါ့တေတချင်းတပုတ်လုတ်လို့ရတယ်တချင်းတပုတ်ဝယ်လို့ရတယ်တေးရဲ့အမှုပညာကြီးက2000ဘာပြောနေလဲအုပ်ဝမုံရွှေကြီးမက်ရွှေမုံယတိဟဲ့လားတိသွားပြီခင်မက်ခင်ဝင်းကတိသွားပြီဟဲ့လားရုပ်ရှင်နော်တပင်ဂီတပေါ့နော်အစင်ပြေသူခေါ်တာနော်စီလင်းမကြတော်တော်များများအောင်ခိုင်မှန်တိပါဟုတ်ကဲ့ကျွန်တော်ပေါက်တာဝဝကွယ်ပေါက်တာကိုမနောပေါက်တယ်လို့မျိုးယူပေါက်ဘာကိုမနောကတချင်းနဲ့ပေါက်အောင်ခိုင်ပိုင်ကတတင်းနဲ့ပေါက်ဟဲ့လားအခုတတင်းနဲ့ပေါက်တော့တချင်းမတိတဲ့သူတော့ဝင်ကြည့်ဝင်ကြည့်တော့အရင်မီလီယံချီတဲ့တချင်းတွေကမီလီယံအနေထက်တိုးလာ။ဘာတွေပြောနေရလဲကွာ။ဘာတွေပြောနေရလဲကွာ။စိတ်တွေညစ်လိုက်တာ။အတင်းသွားပြီးတော့ကျွန်တော်ဟိုဟာပါဒီဟာပါကျွန်တော်အောင်ခန့်ပါရင်ကျွန်တော်ဟိုတချင်းထွက်ပါတယ်ကျွန်တော်တော့ဘာဖြစ်ပါလဲဆိုပြီးသွားပြောမှတော့ကွာလူမသိပဲနေမလားကွာ။ဆောက်ပေါ်ရတယ်။ယောခင်ဝင်းဟောမပါနဲ့ခင်ဝင်းဟောမပါနဲ့ကြိုက်တဲ့အပါ။ဆောက်နေရတပြေးပြေးကလာ။ဟာအေးဘောစောက်ဘောတော့ပေါက်တာဟောတင်းနဲ့စောက်ဘောမီဒီယာဖြူဝင်ကြီးနေရဝင်ကြီးတော့အရင်မီလီယံချီတဲ့တချင်းတွေကမီလီယံတက်တိုးလာယူနေရလားဒါမှမဟုတ်ရင်ဒီစောက်စီးပွားရေးလုပ်ချင်လို့ဟိုကို့အချိုးစီးပွားအတွက်ကိုပါလေဟိုစောက်ဘောအလုပ်ကိုစောက်ဘောအဖြစ်ခံပြီးတော့ကိုနာမည်ကြီးအောင်လုပ်တာလားစာဝပြင်ဖြစ်သွားတော့လူတွေပြောကြတယ်သူတို့ပြောတာ comment လည်းမကြည့်ဘူးငါဘယ်လိုလဲစောက်ကြီးမထားဘူးငါကတော့ဒီမှာနာမည်ကြီးရင်ပြီးပြီဆိုပြီးလောက်တာကျမဝင်ကြည့်ပြကျွန်တော်အပြောသမားမဟုတ်လက်တွေ့ဝင်ကြည့်နာမည်ကြီးရင်ဖင်ခံလိုက်ဟိုတော့ခုပြောလို့ဒီမြန်မာစံနေလည်းပတ်သက်လို့ရင်တော့ကျွန်တော်ကဟိုအရင်ကဗျာဒီလိုဆိုတဲ့လူတွေရှိတယ်ဗျာကျွန်တော်ကြားဘူးတဲ့လူတွေအများကြီးသူတို့ကဒီပုံစံကြီးတိုင်းပဲဗျာလောက်တာကသူတို့နားလည်မရတော့မယ်အခုနားလည်မရတော့မယ်ဆိုအခုမြန်မာ celebrity တို့ဘာလို့လောက်လာရင်လောက်ွက်ကြီးတွေကဘလိုကောင်မျိုးတွေဆိုတကယ်ပြောရင်ပြောလို့ဒီ process ဒီ procedure တွေအကုန်လုံးကဒီကောင်တွေစောက်ဆန်ရဖို့အတွက်ဒီကောင်တွေထမင်းစားဖို့အတွက်ပဲလုပ်နေတာပြောရင်ပြောအောင်ကမိုင်းဆိုရင်ဒီအောင်ကမိုင်းဆိုတာဆိုတော့ဖြစ်နေတာကမတတ်ပါဘူးကွာပြောရင်ပြောလို့မင်းတို့ဆိုတော့ဖြစ်နေတတ်မှတ်တာမတတ်မှတ်တာမင်းတို့စောက်ကြောင်းအဲ့ဒါတော့အောင်ကမိုင်းဆိုတဲ့လူကဒါသူ့ရဲ့ဒါစီးပွားရေးတွေရှိကောင်းရှိနေမယ်သူနဲ့ပတ်သက်ပြီးသူလှုပ်လှုပ်နေတဲ့ဟာတွေအတွက်ကိုဒါအဆင်ပြေအောင်ဒါ digital marketing အနေနဲ့ကွာဒါ line ပေါ်မှာဖင်ရတာဒီ line မှာဖင်ရတဲ့ကိစ္စကိုလူတွေကတော်တော်များများကြည့်ကြ share ကြလောက်ကြရင်လည်းစောင့်မြစ်ကအဓိကစောင့်မြစ်ကတဲ့နှုံသားနဲ့ကွာလူစောင့်မြစ်ကတဲ့နှုံသားနဲ့လူစောင့်မြစ်ကတဲ့နီးလန်းနဲ့ကွာဒါထိုးပေါက်တဲ့ပုံစံ။ညပြဿနာမျိုးဒါ तू ဆဲခံနိုင်လို့ तू ဆဲခံနိုင်လို့လုပ်ရင်ငါတို့လည်းဆဲမယ်။ငါမင်းတို့ဆဲမှာ
တလုံးဆဲနေမယ်